နားဆင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျွန်မတို့ရဲ့ free Burmese channel ကနေကြိုဆိုလိုက်ပါတယ်။ပရိသတ်တို့အတွက်ကျမ်းမာရေးဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့အသေးနမစသွားရအောင်လို့ ဒီနေ့မှာတော့တက်တက်လို့စားရတဲ့သူတွေမမေ့သင့်တဲ့အာဟာရတစ်ချောင်းမျိုးအကြောင်းကိုတင်ဆက်ပေးကြပါမယ်။တစ်ပရိုတိန်းပရိုတိန်းကတော့ခန္ဓာကိုယ်တည်ဆောက်ဖို့အတွက်အရေးပါဆုံးသောအာဟာရဖြစ်ပါတယ်။လူကြီးတယောက်အတွက်လိုအပ်ချက်ပမာဏက၄၀ခန္ဓာကိုယ်အလေးချိန်၁ကီလိုဂရမ်အတွက်၃၁.၈ဂရမ်ဖြစ်ပါတယ်။ကြီးထွားမှု၄ရက်ရောက်ကြရတဲ့အနေနဲ့၄၀ကိုယ်အလေးချိန်၁ကီလိုဂရမ်အတွ
amino acid တွေ အများဆုံး ပါဝင်နေ protein အမျိုးအစားကို စားသုံးပေးဖို့ အရေးကြီးပါတယ် ပဲ အမျိုးမျိုး ကောင်းတဲ့ တစ်ခုလုံး ပါဝင်စား အခွန်မာသီးနေ အဆိပ် အဆန်တွေက အမျိုးအစားကောင်းမွန်တဲ့ protein တွေပါ 2 vitamin B12 vitamin B12 ဟာတော့ လူခန္ဓာကိုယ်အတွက် အရေးပါတဲ့ vitamin ဓာတ် တစ်မျိုး ဖြစ်ပြီးတော့ အသားထုတ်ကုန်တွေမှ အဓိက ပါဝင်ပါတယ် vitamin B12 ဟာတော့ အုံနောက်လုပ်ငန်းဆောင်တာနဲ့ အာယုံကြောစနစ်အတွက် အလွန်အရေးကြီးပါတယ် ဟီမိုဂလိုဘင် တည်ဆောက်ဖို့အတွက်လည်း လိုအပ်ပြီးတော့ သွေးအားနည်းမှုမဖြစ်အောင်လည်း ကာကွယ်ပေးပါတယ် အပင်ထွက်အစားစားတွေမှာ vitamin B12 ပါဝင်မှုက အလွန်နည်းတဲ့အတွက် သက်သက်လို့စားရတဲ့သူတွေအနေနဲ့ အားဖြည့်ဆေးရည်ကိုမျှဝေသင့်ပါတယ် 3. တန်တက် တန်တက်ကတော့ လူခန္ဓာကိုယ်အတွက် အလွန်အရေးပါတဲ့ သက်ထုတဲ့တစ်မျိုးလည်းဖြစ်ပါတယ် Hemoglobin တိစားဖို့အတွက်ကတော့အသုံးဝင်ပြီးတန်တက်မရှိခင်ရင်သွေးအားနေတာမောပန်းတာနဲ့ကြီးထွားမှုပျက်စီးရာတွေဖြစ်နိုင်ပါတယ်အပင်ကနေရရှိတဲ့တန်တက်ကအသားကနေရရှိရာနဲ့နှိုင်းရှင်ရင်ပမာဏအလွန်နည်းပြီးတော့ဆုပ်ယူမှုနှုန်းလည်းနှေးကွေးတဲ့အတွက်သက်သက်လို့စားရတဲ့သူတွေဟာတန်တက်ထုတ်တဲ့လိရှိပါတယ်တန်တက်ဟာတော့ဗီတာမင် C နဲ့အတူတွဲပြီးစားသုံးရင်ခန္ဓာကိုယ်မှဆုပ်ယူမှုပိုအားကောင်းပါတယ်။ဒါကြောင့်တန်တက်ပါဝင်တဲ့ပယ်အမျိုးမျိုးဗီတာမင်စီများစွာပါဝင်တဲ့ဟင်းသီးဟင်းရွက်တသေးဝက်လံတွေနဲ့အတူတွဲပြီးစားသုံးရင်ခန္ဓာကိုယ်မှာတန်တက်ဆုပ်ယူမှုပိုပိုအားကောင်းနိုင်ပါတယ်။ဒါပေမဲ့တန်တက်ပါဝင်တဲ့အစားအစာတွေကိုတော့ကော်ဖီ၊ဂျာမမဟုတ်လက်ဖက်ရည်နဲ့အတူတွဲဆက်ပြီးတော့မစားသုံးသင့်ပါဘူး။တန်တ
Bobby, Henunwe, Baby Sane, Tohu, Nancy, Gonsho Selo, a say a San Mumune, Pardon Selo, Coma, the Rigo, Saton Abame, Vitamin D. Apitari, Toko Trigole, Saton Shabame, a Sanche Fatty Acid, Nane, Te Ulumu, Dres and Gane Yashi, a Sasarigo, Masaton Dazan, a Sanche Fatty Acid, a to the piano, Omega 3 to Ted and Mari. Data, Omega 3 Miazza Bowende, Gelola Asi, Baby Sassi, Tita Diri, Saton Biba. Iode, the Tello Asasari Haro, Iode Ted John any edger, Iode Sako, a dumpy Biba Shane. Nase Biggets, I pray that the Alango Jesu de Mari, Naya de Mali, Palumio Sen was away, Zama Ebu Hutario, Desa Beomless Rasam Yonase Book Yotamari Shane.